ကျွန်တော်လည်းသူကနတ်တူနဲ့ဆိုကလည်းအုံမို့ဖို့လို့ခူတာတယ်လေနင်အင်းလုံးတော့နတ်နှုတ်တိကလေးပါဆိုအင်းဘယ်အမလေးနေရဒီပါအင်းလိုပါအဲ့တော့ကျွန်တော်ဘုလုံးအားမင်းသွားတော့ဆိုပြီးတော့အင်းရှင်ကန်ထုတ်လုံမှာဆိုလို့လေအဲ့ဒါကြောင့်အစရေကတကယ်တော့လုပ်ရင်တိတဲ့ပို့ဆိုးမယ်ဆိုတဲ့ဥပမာပြလာပြီးဒါကလေးကြိုက်တယ်ကြိုက်တယ်ပြီးဒါကလေးအရင်ကြိုက်တယ်ရိုက်ပါရိုက်ပါတယ်တို့ချာ ဆိုတော့ကျွန်တော် prank လုပ်ကမ်းမယ်အဲ့တူတူရင်တော့ပတ်ကမ်းမယ်ချိုးမျက်စိမဖွင့်နဲ့နော်သီလာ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 မျက်စိလုံးမဖွင့်နဲ့နော်1 2 3 It was at this moment that he knew he fucked up ไม่ได้เลยจ้ะตะดูเลยจ้ะมาเก็บกับเพื่อนอ่ะดีซ่าเนาะอ่ะคือไม่อ่ะคือเนี่ยไงเนาะงาชิ่วจ่ายไอ้เนี่ยติริติริตัวซะเจ๋งมากเนาะจ้ะตะดูซ่าเลยจ้ะเป็ดทีตัวลิทีตัวให้ดิอ่าจูจูอีน้องอ่ะเราเมย์ผู้ชูตะดูโทรอ่ะจ่ายล่ะก็เปล่าตัว ကျွန်တော်မကြိုက်ဘူးဆိုတော့โอเคအဲ့ဆိုရင်စရမယ်ဆိုပြီးအဲ့လိုမျိုးပဲစပြောရအောင်ပေါ့เนาะဟာဘာမှတော့ကြိုက်မှန်းတိလို့မကြိုက်မှန်းတိလို့စတာအဲ့လိုမျိုးကြိုတင်ရကြိုစီတာတော့မရှိဘူးเนาะအဲ့မချင်စီတာကျွန်တော်ရဲ့ vlog က အဒေးဝေးအဆိုရဲ့ vlog မျိုးကျွန်တော်ရိုက်နေတာပေါ့เนาะအဲ့အဒေးဝေးအဆိုကကျွန်တော်ဒီနေ့တောင်ဘယ်လိုမျိုးဖြတ်သန်းလဲပေါ့ကျွန်တော်ရှူတင်နေရှိရလို့ရှင်လဲကျွန်တော်ရိုက်တယ်ဒါမှမဟုတ်အကေအိမ်မှာနေလို့အရန်ပြင်းလို့ရှင်လဲကျွန်တော်ရိုက်တယ်အိမ်မှာနေပြီးတော့ ပြင်းလို့ရှင်ပေါ့ဒါနဲ့ပုံစိတ်ဝင်စားတော့ဆိုကျွန်တော်ကချိုချိုကိုလိုက်ပြီးမှုရင်းနေရဆိုတော့ဟိုငမွေတို့တူငမွေတို့စတီးရောက်ပါကြီးအားကြောင့်လို့ပေါ့เนาะချိုချိုနဲ့ချိုချိုစရင်စရင်နဲ့ပဲအဲ့လိုမျိုး vlog လေးကပို့ပြီးပြောကောင်းအောင်ပေါ့เนาะကျွန်တော်ဒီနေ့တာမသိဘူးလေသူတို့ကဒီလိုပဲစနေကြဆိုတော့ဒီသူတို့ဒီလိုတော့ထိုးပဲထိုးရဲမယ်လို့လည်းမထင်ဘူးပေါ့เนาะ စနေကြဆိုတော့တခြားတခုစအမှားဖြင့်ချိုချိုကြောက်တဲ့အကောင်လေးတွေအိမ်မုံလေးပါလေလည်းထဲထဲမလာပါညာလေလို့တော့နည်းနည်းတွေ့ပြီးတာပေါ့ဒါပေမဲ့အဖွားသေးကြောက်နေသူလောက်ပါပေါ့အဲ့လိုလေးတော့ထင်တာပေါ့ဟိုဒီလိုကြီးတတူးကြီးတော့မထင်ဘူးတတူးဆိုလှုပ်တတ်နေလို့ပြောတာလေသူလည်းချိုချိုလက်ကြိုက်သူ့ဖိလည်းမကြိုက်ဘူးလေအဲ့လိုမျိုးလေဆိုတော့ဒီလောက်တော့သူမလုပ်ပါဘူးကိုချိုကတော်တော်အကောင်မှာစိတ်ထွက်သွား
နားနေရောဒါကလေးတွေဆိုတော့လေသမီးရဲ့တည့်ရတိုင်းမှာအားဒီသူတို့အချိန်ဒီအလုပ်တွေလက်စလုပ်နေရမယ့်အချိန်မှာမလုပ်ရတော့သူတို့ပြင်းတိုင်းဒီအဖွားတယောက်ပဲကြည်ဒီအဖွားဟိုးပဲတအိမ်ထဲမှာအတူနေတော့အဖွားကိုဘယ်လိုလှုပ်ရမလဲဘယ်လိုစားဘယ်လိုဆဲမလဲအဖွားကဘယ်လိုတုံလဲအဲ့ဒါပဲသူတို့ကလုပ်နေကြတယ်ဒီဘောအခုကမှကျွန်တော်က vlog တွေရိုက်ဖို့အများကြီးရှိတယ်ကျွန်တော်ဒီမကောင်းလို့တာနည်းနည်း short ပေးတာဘောနော်နည်းနည်းလေးလေးအဲ့ကိုအိမ်မှာရှိစမ်းလေအားကျေကျေ okay ပဲနေကမကောင်းဒီကောင်ကမကောင်းအဆင်မရဘူးလို့ပြောလို့ရှိရင်မကောင်းလည်းပြောရတယ်အမှန်တော့ကောင်းပါတယ်သို့တော်လည်းဒီအတန်လေးကလွယ်လို့ပေါ့လေမြချိုအတန်လေးကတော့နည်းနည်းဝင်နေတယ်အဲ့ဒီဟာလေးတော့စိတ်ကူးနေရတာနည်းနည်းတော့ထိတ်သွားတာပေါ့တာမီးကတိကလေးတွေကမြေစားခရံပြူလှုပ်ချင်တာလေသူတို့ကဟိုရှင်းလေးနည်းနည်းတွမဲ့တော့တွမဲ့တော့ဆိုကလည်းအုံမိုးဖို့လို့ခူတတ်တယ်လေမင်းအေးလုံးလုံးနှုတ်တိကလေးပါဆိုအေးဝင်ဝင်အမလေးနရွက်ဒီပါအေးလို့ပါအနောက်ကျတကိုယ်လုံးကမင်းသွားတော့ဆိုပြီးတော့အင်ရှင်ကိုကန်ထုတ်လှုပ်မှဆိုလို့လေအဲ့ကြောင့်အစတည်းကဟိုတိတ်ယုံကြည်တဲ့စိတ်မထားရဘူးလှုပ်လာပြတဲ့လုံတယ်ဟုတ်တယ်မလားတကယ်တော့လှုပ်ရင်တိတဲ့ပူဆိုးမြင်ဆိုတဲ့ဥပမာပြလိုက်ပြေးတာကလေးကြိုက်တယ်ကြိုက်တယ်ပြေးတာကလေးအရန်ကြိုက်တယ်ရိုက်ပါရိုက်ပါတဲ့သဘောချငယ်ကဆိုမချို့အမေဆိုလို့ရှိရင်လည်းလို့ပေါ့နော်ဟိုအမေပြောထားတယ်တော်တူမထိုးရမထိုးရဘူးပေါ့နော်သူတို့အဖေတွေခစ်ပေါ့အဲ့လိုမထိုးအောင်ဆိုအဲ့ဒါသူ့အဖေရဲ့ချွချွရဲ့မောင်ကြီးတယောက်ရှိတယ်သူတို့ရွေလူပေါ့သူသူ့ဖေလို့တဲ့ဆိုရွေလူပေါ့ချွမောင်အငယ်ဆုံးလေးရဲ့အဲ့တော့တူပေါ့နော်ဥစ္စမောင်ကတူဥစ္စမောင်တူစစ်ဘောက်ကအကူရဲ့သားတူပေါ့အဲ့ဒီ၃ယောက်ကအမေသွားထိုးလာတယ်သွားထိုးလာတယ်ဆိုတာကဟိုဘောက်ဘာကောင်လဲအများကြီးမဟုတ်ဘူးဒီမှာဒီအတိုင်းပဲဟိုဒီအတိုင်းဟိုဒီအတိုင်းလေးအဲ့ဒီအတိုင်းလေး
ဆက်စီအဲ့ဒါဆက်စီဒါဆက်စီမဲ့ကြားရမဲ့လို့ပဲဒါချိုးတော့မှသူတို့နဲ့ထိုးထားတယ်လို့ပဲနောက်တွေ့လာနောက်တွေ့လာချိုးနဲ့စင်တူပဲထိုးထားတာခင်ဗျာအာထိုးလိုက်တာအာဘယ်ကောင်းမလဲတိုင်မာတခါတစ်ပင်ကိုဖက်ပြီးတော့ဖက်ခံရင်နောက်ကကျိန်လုံးနဲ့ဆိုတာအမေရအဘွားအဲ့ဒါအဲ့လိုဒါဒီလိုတစက်တယ်ဒီလိုဒလူကြီးများဆိုရင်စဉ်းစားလိုက်တော့စဉ်းစားလိုက်ကျွန်တော်အထုံးနဲ့စဉ်းစားတော့ကန်ချာလိုက်ပါတကယ်ချာလိုက်ပါအဲ့ကြောင့်လို့ရှိရင်ပင်ပန်းတယ်လေအဆက်တသေးလေးအောင်မှအဲ့လောက်ကြီးရိုက်နေရဆိုလို့ရှိရင်အဲ့လောက်ဆိုတော့အထုံးပဲဆွဲသွားလိုက်တော့လို့ပြောအဓိကကတော့ကျွန်တော်နဲ့ချွချွနဲ့အိမ်မာနေတဲ့ style ကအဲ့လိုမျိုးပဲတခါလေကြာရင်အဲ့လိုမျိုး video အဲ့ဒါလေးကိုကျွန်တော်ဒီ video လေးရိုက်မိသွားတယ်ပဲရှိရအဲ့ video မရိုက်မိလို့ရှိရင်ကျွန်တော်ချွချွကိုတခါလေကြာရင်တော့စနေရတော့အဲ့တခါဆိုလို့ရှင်ချွချွကအခန်းတခါဖွင့်လိုက်တယ်ကျွန်တော်ညမထင်ပြီးဝါဆိုပြီးလုပ်လိုက်တယ်ချွချွကလာပြီးမှာအချစ်ချစ်ဆိုရီမာကျွန်တော်မောကျွန်တော်အရင်လဲစလို့မရဘူးလေတော်လို့ပြောဟိုဘာကုန်လဲဆိုတော့လေလူကြီးတယောက်နဲ့နေရဆိုတော့ဒီလူကြီးကိုတို့ကစဆရာလို့သဘောထားနေတာပေါ့သမီးရေဘာဖြစ်ဆိုတော့ဟိုတခါလေတို့မသိတာလေးလည်းနေတယ်ကိုကလည်းတို့ဆရာလေးလာတာလေးတွေရှိတယ်ပေါ့အဲ့လိုလေးတွေနေကြတယ်ဟိုဒီနေ့ကလေအမမထင်ပါပဲအဲ့ဒါတကယ်ကိုအမမထင်ပဲကျူကျော်ကလည်းဒီလိုကြီးမရည်ရွယ်ပါဘူးဒါပေမဲ့အဲ့ဒီတော့ကျူကျော်ညာရိုက်နေတယ်နော်ဟုတ်တယ်ကျော်ညာကျူကကျူချူကကျူချူကကျော်ညာသွားရိုက်တာလေတချင်းသွားဆိုပါတော့ဒီအေးဟုတ်တယ်ကျော်ညာအဲ့ဒီကျော်ညာပါအဲ့ကျော်ညာပါကိုပြောနေကြတာကျူကျူတို့အဲ့ဒီဟာလေးကတော့ပောက်သွားပောက်သွားဘာပောက်သွားတာရောဘာလည်းမသိဘူးကျူကျော်ရဲ့နားလည်းမသိဘူးအာလမောက်တာပဲတော့လေအဲ့လိုပဲလေဘီလီယံကိုရိုက်တာဘီလီယံဟဲ့ငါဘလို့မရရိုက်ကိုတော်မပမိတော့ဘူးလေဝင်ခတ်မှုရိုက်တာဝင်ခတ်မှုရိုက်တာဆိုအဲ့တော့ပြောတော့မှဩဒါကိုရဲ့အမတ်မထင်အဲ့သူကဘာပြောလဲဆိုတော့မင်းချွချွတို့တော့ mentality ရေချွချွဦးစိတ်တို့ ਨੇ မြောက်ညိုတဲ့သူကမြောက်ညိုချွချွဦးစိတ်တို့ချွချွတိုင်းနေဆိုစိတ်ကတူဩဟိဆဲဆိုအဲ့ဒါမျိုးလေးကြီးပေါ့အဲ့လိုပြောကြတယ်